ပါရှင်ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ရဦးတည်တဲ့ Federalness ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုတည်ဆောက်သွားကြမလဲဆိုတဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ကချင်ပြည်နယ်မိုက်ကျန်ရံမှာကျင်းပခဲ့တဲ့တိုင်းသာလက်နက်ကင်တော်လိုင်းရဲ့အဖွဲ့အစည်းများရဲ့မျက်နှာစုံညီအစည်းအဝေးညီလာခံကနေသဘောတူညီလိုက်တဲ့သုံးပွင့်ဆိုင်ဆွေးနွေးရေးလမ်းကြောင်းဟာ Federal ပြည်ထောင်စုတည်ဆောက်ဖို့အတွက်နှိဆက်သွားပြီလား။ညီလာခံတဲ့ဆွေးနွေးပွဲခြားနားချက်ကွာခြားချက်တွေကဘာတွေလဲဆိုတဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နိုင်ငံရေးဆွေးနွေးပွဲတွေမှာသုံးပွင့်ဆိုင်ကိုစားပြုမှုအပေါ်ဆက်လက်အခြေခံသွားဖို့တိုင်းသာလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေရဲ့မိုင်ကျန်ရံမျက်နှာစုံညီအစည်းအဝေးကနေချမှတ်လိုက်ပါတယ်။1990ကာလလောက်တုန်းကတောင်းဆိုခဲ့တဲ့သုံးပွင့်ဆိုင်ဆိုတာနဲ့ဒီကနေ့အခင်းကျင်းမှာပြောနေတဲ့သုံးပွင့်ဆိုင်ဆိုတာအနည်းငယ်တော့ပြောင်းလဲသွားတယ်လို့ဆိုပါတယ်။ဆိုတော့အခုအခင်းကျင်းမှာတော့ကျွန်တော်တို့ပြောနေတဲ့သုံးပွင့်ဆိုင်ကကျွန်တော်တို့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းအစိုးရအဲ့ဒီဆိုရတဲ့မှာတမတော်လေးပါရမယ်လွှတ်တော်လေးပါရမယ်အစိုးရဖွဲ့လေးပါရမယ်ဒီသုံးခုကတပွင့်နေနေလာဘူးကျွန်တော်တို့ပြောတာဖြစ်တယ်။နောက်တတိယပွင့်ကဒီမိုကရေစီရေးမှလှုပ်ရှားနေတဲ့နိုင်ငံရေးပါတီတွေအဲဆိုပြီးတော့နိုင်ငံရေးပါတီတွေရဲ့အစိုးရရဲ့ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းရဲ့ဒီအင်အားစုသုံးစုကနေပြီးတော့တိုင်းပြည်မှာရင်ဆိုင်နေရတဲ့ပြဿနာ၃ရပ်ကိုဖိစင်းဖို့ကျွန်တော်တို့တောင်းဆိုခြင်းဖြစ်ပါတယ်။အရေးကြီးတဲ့နိုင်ငံရေးလုံခြုံရေးစတဲ့ကိစ္စရပ်တွေမှာသုံးပွင့်ဆိုင်ပုံစံနဲ့ဆွေးနွေးသွားဖို့ဖြစ်ပြီးကြံအစုအဖွဲ့တွေကသက်ဆိုင်ရာကဏ္ဍတွေမှာပါဝင်ဆွေးနွေးသွားကြဖို့သဘောထားချမှတ်ခဲ့ကြတာဖြစ်ပါတယ်။မိုင်ကျန်ရံမျက်နှာစုံညီအစည်းအဝေးကနေသဘောတူညီလိုက်တဲ့သုံးပွင့်ဆိုင်ဆွေးနွေးရေးလမ်းကြောင်းဟာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့နှိဆက်သွားပြီလားဆိုတာနဲ့ပတ်သက်ပြီးကချင်ပြည်နယ်မိုင်ကျန်ရံမှာဖွင့်လှစ်ထားတဲ့ဖက်ဒရယ်ဥပဒေအကယ်ဒမီကျောင်းရဲ့ကျောင်းအုပ်ဆရာကြီးဦးအောင်ထူးသုံးသက်တာကိုဆက်ပြီးကြည့်ကြရအောင်ပါရှင်။တကယ်လို့ဒါအဲသုံးပွင့်ဆိုင်ဆွေးနွေးပွဲလမ်းကြောင်းကိုခိုင်းမှကြရတယ်ဆိုရင်တော့ညီလာခံလမ်းကြောင်းအတိုင်းမသွားဘူးလို့ဆိုရမှာဖြစ်တယ်။အဲတော့ညီလာခံလမ်းကြောင်းနဲ့သုံးပွင့်ဆိုင်ဆွေးနွေးပွဲလမ်းကြောင်းเนี่ยဘာကွာလဲဆိုတော့ဒီသုံးပွင့်ဆိုင်ဆွေးနွေးပွဲဆိုတဲ့ဟာကသူကဒီဟောပေါ့ဘယ်သုံးပွင့်ဆွေးနွေးပွဲပေါ့ဖြစ်တယ်။ညီလာခံကြတော့တက်ရောက်လာတဲ့ကိုယ်စားလှယ်အားလုံးကိုဆွေးနွေးခွင့်ပေးထားလိုက်တယ်အဲ့တော့တက်ရောက်လာတဲ့ကိုယ်စားလှယ်အားလုံးကိုဆွေးနွေးခွင့်ပေးထားတာရဲ့အားနည်းချက်ကဘာလဲဆိုတော့အဖြေတစ်ခုရအောင်ရှာဖို့ကြတော့ညီလာခံကဒီလောက်လူများတဲ့ညီလာခံလူခဏရတက်တဲ့ညီလာခံမှာအဖြေတစ်ခုကြောက်အောင်ဆွေးနွေးဖို့ဆိုတာတော်တော်ခက်တယ်ခက်တဲ့ကကြတော့အဖြေတစ်ခုကြောက်အောင်ဆွေးနွေးဖို့အတွက်နီလန်းနေရှာရင်လည်းဘာတွေပေါ်လာတတ်လဲဆိုတဲ့အခါကျတော့လှုပ်ထုံးလုံးကြီးတွေပေါ်လာတယ်ညီလာခံကလိုက်နာရမယ်ကိုယ်စားလှယ်လိုက်နာရမယ်ဆွေးနွေးပုံသဏ္ဍာန်ဆွေးနွေးရပုံသဏ္ဍာန်ဒါဖြစ်တယ်ဘလို့အဆုံးမြတ်ရအောင်လုပ်သွားမယ်ဆိုလို့လူတို့လူကြီးပေါ်လာခြင်းအဖြစ်ညီလာခံတစ်ခုလုံးဟာထိန်းချုပ်မှုတစ်ခုအောက်ကိုရောက်သွားတတ်တယ်။ဒါပေမဲ့အသုံးဝင်ဆန်ဆွေးနွေးပွဲကြတယ်လို့မဟုတ်တော့ဘူး။အဲ့တော့ကိုယ်တည်းဥယျာထိန်းချုပ်ထားခြင်းလည်းမရှိဘူး။ဒါဘက်သုံးဘက်ဆွေးနွေးပွဲဖြစ်သွားမယ်။အဲ့တော့တစ်ဖက်ကဖြစ်နိုင်ကိုယ်တည်းဒန်းတူညီလူညီမတက်ရောက်ခြင်းတက်ရောက်မယ်။မတက်ရောက်ခြင်းလည်းနေမယ်။ကိစ္စမရှိဘူး။ဘာကြောင့်လဲဆိုတော့ဘက်တစ်ဖက်ကအတန်တတန်ပဲ။အဲ့ကိုယ်ချင်းညှိကြမယ်အတန်တတန်ထွက်မယ်။ကိုဘက်ကနှစ်ဖွဲ့ရလဲကိုအချင်းကြီးကြမယ်အတန်တန်ထွက်မယ်ဆိုတော့ချုပ်ကင်ထားတဲ့လူတို့လုံးလည်းမရှိဘူးဆိုတဲ့အခါမှာဆွေးနွေးမှုကပိုလွတ်လပ်ပွင့်လင်းပြီးတော့အဖြစ်တစ်ခုရအောင်ကြာနိုင်တယ်သုံးဝင်ဆိုင်ဆွေးနွေးမှုဆိုတဲ့အပေါ်မှာတိုင်းသားလက်နက်ကင်တော်လိုင်းရေးအဖွဲ့အစည်းတွေကခိုင်ခိုင်မာမာစုကင်ထားကြမယ်ဆိုရင်တော့ဒါအင်မတန်ကောင်းတဲ့ဆုံးဖြတ်ချက်ပဲဖြစ်တယ်လို့ဆရာဦးအောင်သူကပြောပါတယ်ဒါမှမဟုတ်ရင်တော့နှစ်ပေါင်းများစွာအကြာကြီးကျင်းပခဲ့တဲ့အမျိုးသားညီလာခံလိုမျိုးဖြစ်သွားနိုင်တယ်လို့ဆိုပါတယ်ဒါကြောင့်တိုင်းသားတွေအနေနဲ့ညီလာခံတဲ့ဆွေးနွေးပွဲဆိုတာကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ဖို့လိုအပ်တယ်လို့ဆိုပါတယ်။ညီလာခံဆိုတာကတော့ညီလာခံတယောက်တည်းကိုယ်စားလှယ်တယောက်ချင်းစီတိုင်းမှာပြောရေးဆိုခွင့်ရှိသွားတယ်။နောက်တစ်ခုကလူသိမ့်များလောင်းကြည့်တဲ့အခါကျတော့ဥမာပြီးခဲ့တဲ့အမျိုးသားညီလာခံအတွေ့အကြုံပြောမယ်ဆိုရင်လူထောင်တက်သွားရတယ်။တက်သွားတဲ့အခါကျတော့ဗာဆွဲလိုက်ရဆိုတော့အမျိုးသားညီလာခံဤလှုပ်ထုံးလို့နေများဆိုတော့ဆွဲလိုက်ရတယ်။ဆွဲလိုက်တဲ့အခါမှာတဘာပြည့်ဖွဲ့ဆိုတာဖွဲ့လိုက်တယ်။အဲ့ဘာတိအဖွဲ့ကအဲ့တုန်းကအစုအဖွဲ့ရှစ်ဖွဲ့ပါတဲ့အတွက်ရှစ်ဖွဲ့ကိုယ်စားလှယ်များဘာတိအဖွဲ့ဖွဲ့လိုက်တယ်ဆိုတဲ့အခါကျတော့ဘယ်ရမှုမှမရှိတော့အကုန်လုံးကတဏှာသွတ်ဆုံလိုက်တယ်အဲ့တော်တိအဖွဲ့ထုံးချိတိချင်းမအောင်ရောက်သွားရတယ်နောက်အကြောင်းရက်တွေကိုဆွေးနွေးတဲ့အခါကျတော့လည်းပဲအဖွဲ့တစ်ခုချင်းစီကနေပြီးတော့အစုအဖွဲ့တစ်ခုချင်းစီကနေဘယ်နှယောက်ဆိုတာမျိုးနဲ့အချိုးကျသွားဆွေးနွေးတဲ့အခါကျတော့ဟိုနောက်ဟိုရှင်းလင်းတဲ့ရက်တွေဆွေးနွေးနိုင်မှုတွေမရှိတော့
ม่ใช่เลยเนี่ยบ่าวตัวเทนช่วยเลยเนี่ยสุดแรกก็จะรอดีหัวบ่อสู้กว่าที่คุยเจนสิยาป้อมมีสารันเนี่ยเดียร์เราไหมไอ้สารันเลยเว้ยตัวที่พูดจูดินเดียร์ไหมไอ้ตัวที่พูดที่พี่บีร์ออกมาเว้ยอารมณ์ชีมาพับยากงยามไหมแสดงว่าเส้นเส้นรถทุ่งลุงนี่เส้นเนี่ยนี่เทนช่วยท้าจริงขานายอะไรขามาเราส่งสังหารเนี่ยนี่ว่าจ่าเลยมีด้านนี้ละกันอยู่นี่กงชูปีเลยข้าจะรอมูลาชาลาบิดาชีกันมูเดียลีเจโบชีกันบีร์ออกไปสิ่งของเราเช่นนี้ลูอัลลูเจเน่นักท่องเที่ยวที่วันชิงเอาดีปวดตาละไปกูเลยนึกเสียดายที่เป็นคนนี้ละกันสุราดิลูกบ่นนั้นมีเสด็จมาสวยนอพี่เองมีด้านนี้ละกันดูดีอาจารย์เปียนเจมบาร์เลยนี่ท้าเราไปชิลีเมลูเสียรอตรงนั้นเลยช่างกูอยากกู้จะตรงคุณกับเจมบาร์เกเรมีด้านนี้ละกันเนี่ยเราท่องลูนี่ด้วยดาวดาอองเคนเซนทาวดาเนนเซชามะคันเกียะเรเกซายะตุยเนปะตะปิโรเสียอู้อองทูกะอะคุโลเซปโรตงตัดปาเรโหญีลากันลุเปียวไลเดคามาผิผิเนาะดีหอบ่หอบะเนบะเปตุงะซุนิเวะผิบ่ดีอฉีกันลุอขွင့်ยีพอซองเปโอโลเรดาจองเสียรุกะดีลุอขွင့်ยีอูดีเดเฟเดเรชั่นเนลุโหเต็มปะราผิดเดเอร่อญีลากันจิ้นปะณีเยตอเดเมผิผิနော်ဘယ်နှစ်ဘက်ဘယ်သုံးဘက်အစည်းအဝေးကျင်းပနေတဲ့တော်တယ်ပဲဖြစ်ဖြစ်တော့ဒီညမှာတော့တိုင်းသားကောင်းဆောင်တွေတောင်းဆိုတဲ့ဘယ်သုံးဘက်အစည်းအဝေးဆွေးနွေးပွဲအဲသုံးရက်ဆွေးနွေးပွဲကိုဆရာလည်းထောက်ခံတာပါလေအဲ့တော့အဲ့လိုဆွေးနွေးပွဲကျင်းပနေတဲ့အချိန်မှာတပီလုံးမှာအထူးသဖြင့်ဒီလွတ်လပ်စွာထုတ်ဖို့ပြောဆိုခွင့်စီဝင်ဆွေးခွင့်ရှိဖို့လိုတယ်အဲ့တော့ဆွေးနွေးကြတဲ့ဘယ်သုံးဘက်ကလည်းလွတ်လပ်ပွင့်လောက်ဆွေးဖို့လိုတယ်ဘာအချို့နောင်အကန့်အတားစီမှရှိလို့မရဘူးအခြေခံလူအခွင့်အရေးကိုဆွေးနွေးကလာတော်တင်မှာကျင့်သုံးဖို့လိုတယ်ပြီးတော့ဆွေးနွေးလုပ်နေတဲ့အပြင်မှာလည်းပဲအဲသတင်းမီဒီယာလွတ်လပ်စွာသတင်းယူခွင့်အပါအဝင်လူလူတွေကလွတ်လပ်စွာတို့ဖို့ပြောဆိုခွင့်စီဝခွင့်စွေးခွင့်ဆန္ဒပြခွင့်တွေရှိဖို့လိုတယ်ဆိုတော့ဒီအခြေခံနေကျင့်သုံးဝင်ရဖို့လိုတယ်အဲ့တော့ဒီ1993ကစတင်ကျင်းပခဲ့တဲ့အမျိုးသားညီလာခံမှာတော့ဖြစ်ရင်ဒီဒေါက်တာအောင်ခင်စင်ကဒီညီလာခံချမှတ်ထားတဲ့လူထုံးလူနည်းများကိုမလိုက်နာပဲနဲ့အထဲကဆာရွက်ဆာရံတွေကိုကန့်တက်ထားတဲ့ဆာရွက်ဆာရံတွေကိုအပြင်ကိုထုတ်တယ်ဆိုတော့လန်ညူတို့အကြောင်းပြပြီးတော့မှဒေါက်တာအောင်ခင်စင်ကို1020ချလိုက်တယ်ဆိုတော့အခုလာမဲ့ညင်ချိုင်းညီလာခံတုံးဖို့လို့ရှင်နာမည်ပြောင်းထားတဲ့ပင်လုံးညီလာခံလုပ်မယ်ဆိုရင်ညီလာခံဆိုလို့ရှင်တော့ဒီလိုပုံစံမျိုးနဲ့ထိန်းချုပ်မှုတွေကလူထုံးလုံးတွေရဲ့ပေါ်ကိုပေါ်လာမယ်အဲ့လိုပေါ်လာတာဟာအခြေခံလူခွင့်နဲ့ဆန့်ကျင်တယ်ညင်ချိုင်းလည်းစစ်မှန်သောအရာကိုအကြောင်းမရှိဘူးဆရာမြန်သုံးပွင့်ဆိုင်ဆွေးနွေးရေးဆိုတာဟာတိုင်းသားတွေဘက်ကတော့အခုမှတောင်းဆိုတာပြောဆိုနေတာမဟုတ်ပါဘူးတဲ့1948ခုနှစ်ပင်လုံစာချုပ်ချုပ်စင်ကလေးကဆုံးရှုံးသွားတဲ့တိုင်းသားတွေရဲ့အခွင့်အရေးတွေအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ပြည်တွင်းစစ်ပြဒနာစစ်မှန်တဲ့ဒီမိုကရေစီစနစ်ပေါ်ပေါက်ရေးတွေအတွက်သုံးပွင့်ဆိုင်တွေးဆောင်ဖို့တောင်းဆိုခဲ့ကြတာဖြစ်တယ်လို့တိုင်းသားခေါင်းဆောင်တွေကပြောပါတယ်1990ကာလကလေးကကျွန်တော်တို့စပြီးတော့ပြောတယ်မနောမန္တပလောသဘောတူငင်ချက်1992ပြီးတော့မေတ္တရထသဘောတူငင်ချက်1992ပြီးတော့လောခိလာသဘောတူငင်ချက်2001စတဲ့ဖြစ်ပေါ်လေအစင်းစင်းသုံးကြီးလာခံကနေပြီးတော့ကျွန်တော်တို့သုံးပင်းဆိုင်တွေ့ဆုံဆွေးနွေးပွဲဆိုတဲ့ဟာကိုကျွန်တော်တို့တောင်းဆိုခဲ့တာဖြစ်တယ်အဲ့ဒီကာလတုန်းကတော့ကျွန်တော်တို့သုံးပင်းဆိုင်လို့ပြောတဲ့ခါကျွန်တော်တို့အနေနဲ့သုံးဖွဲ့သုံးအုပ်စုထိုင်ရမယ်ဆိုတာထက်ဒီတိုင်းပြည်မှာရင်ဆိုင်နေရသောပြဿနာ၃ရပ်ကိုဖြေရှင်းရမယ်ဆိုတဲ့ဟာဖြစ်ပါတယ်။နံပါတ်၁ကကျွန်တော်တို့တိုင်းရင်းသားပြဿနာ။တိုင်းရင်းသားပြဿနာကျွန်တော်တို့ပင်လုံစာချုပ်ချုပ်စုကြရအဲ့ဒီပင်လုံစာချုပ်ကိုယနေ့ထိအကောင့်ထေပုံနိုင်ခြင်းမရှိသေးဘူး။အဲ့ဒီအတွေ့အကြောင်းယနေ့ထိပြည်တွင်းရှိနေရင်ဆိုင်နေရတယ်။ဆိုတော့ဒီတိုင်းရင်းသားပြဿနာကိုမဖြေရှင်းလို့ကိုမရဘူး။ဒီဟာပြဿနာနံပါတ်၁ဖြစ်တယ်။ဆိုတော့ဒီပြဿနာဖြေရှင်းဖို့အတွက်ကျွန်တော်တို့တိုင်းရင်းသားမပါလို့မရဘူး။အဲ့ဒီအတွေ့အကြောင်းကျွန်တော်တို့တပွင့်နေနဲ့ပါကိုပါရမယ်ဆိုတဲ့ချက်ပြီးတော့နံပါတ်2က1984ကကတည်းကဘာခေါ်မလဲ1984ကတည်းကတပီလုံးမှလူထုအောင်ကြောပုတ်ကွေးမြှုပ်ပြီးတော့ဒီမိုကရေစီတောင်းဆိုကြတယ်ဆိုတော့အဲ့ဒီဒီမိုကရေစီတောင်းဆိုတဲ့ဟာလေဒီနေ့အထိကျွန်တော်တို့တိုင်းပြည်မှာဒီမိုကရေစီပြည့်ဝကောင်ထေပုံနိုင်ခြင်းမရှိသေးဘူးထို့အတွက်ကြောင့်ဒီမိုကရေစီတင်ကူပြောင်းရေးကိစ္စကိုကျွန်တော်တို့ဆွေးနွေးဖို့လိုတယ်ပြီးတော့နံပါတ်3က1962ကတည်းကကျွန်တော်တို့တိုင်းရင်းသားတွေရဲ့အမျိုးသားတန်းတူရေးနဲ့ကုပိုင်ပြဋ္ဌာန်းခွင့်ကိုပိတ်ပင်ဟန်တာဖို့အတွက်ဘူချုပ်ကြီးနေဝင်အာဏာသိမ်းခဲ့တယ်အဲ့ဒီအာဏာသိမ်းပြီးကတည်းက
จนเราได้ปีมาสิอาณาสินสนิกุตรุพันทุทองเขตเลยสุรดีสิอาณาสินสนิพิจารณาจนเราพิชิตโลกุมยาได้พิจารณาผิดเลยสุรดีพิจารณาตรงนี้กูจนเราพิชิตผู้ใดบดูเรปาผู้ดูเลยสุรไตยันตาพิจารณากูพิชิตผู้ใดจนเราไตยันตาดีปาผู้ดูเลยสิอาณาสินพิจารณาพิชิตผู้ใดทำรูดีปาผู้ดูเลยสิอาณาสินดีปาผู้ดูเลยNow democracy ပြဿနာကိုဖြေရှင်းဖို့အတွက်အာ democracy အင်အားစုတွေပါဖို့လိုတယ်ဆိုပြီးတော့1990ကာလကတည်းကကျွန်တော်တောင်းဆိုတာဖြစ်တယ်။လက်ရှိမြန်မာနိုင်ငံရဲ့အနေအထားဟာဆွေးနွေးပွဲတွေမှာဂျားအင်အားစုပါဝင်ခွင့်မရတာကလည်းပြည်တွင်းစစ်ပြဿနာကိုဖြေရှင်းရမှာအခက်အခဲတစ်ရပ်အနေနဲ့ဖြစ်တယ်လို့ဆိုပါတယ်။အင်ဒိုနီးရှားနိုင်ငံကအာချီလုံးမြောက်ရေးအဖွဲ့နဲ့တစ်ဖက်ကအင်ဒိုနီးရှားအစိုးရနဲ့ဆွေးနွေးတဲ့အခါမှာဂျားအင်အားစုပါတယ်ဥပဒေပြဿနာကဂျားအင်အားစုမှာပါတဲ့ပြဿနာပဲ။အဲ့တော့နိုင်ငံတော်များများမှာဂျားအင်အားစုပါပြီးဆွေးနွေးကြတာများတယ်။အဲ့တော့ဂျားအင်အားစုပါလိုက်ခြင်းအပြင်ဘယ်နှစ်ဘက်ကိုထိန်းလို့ရတယ်။အဲ့တော့ညီလာခံတော်လို့လဲလို့ရှိရင်ဂျားအင်အားစုအခန်းကဏ္ဍမပါတော့။အဲ့ဂျားအင်အားစုအခန်းကဏ္ဍမပါလို့မပါတဲ့အခါမှာများသောအားဖြင့်အာဏာရနေတဲ့ဘက်ကမြန်မာနိုင်ငံလက်တွေ့မှာဆိုရင်မြန်မာစစ်တပ်ဘက်ကပဲလှုပ်ထိုးနေပြီးကင်ပြီးတော့အသာစီးရသွားကြဖို့ရှိတယ်။ဆိုတော့ဂျားအင်အားစုကဘောင်နိုင်ငံမျိုးတွေဘယ်လောက်အရေးကြီးလဲဆိုတော့ဒီဥပမာဆိုရပါဆိုပြီးခဲ့တဲ့ NCA ကို2015အောက်တိုဘာမှာလက်မှတ်ထိုးလိုက်တယ်။ဒါပေမဲ့လို့ဂျားအင်အားစုမပါဘူး။ဆိုတာကဒီအပြစ်ကရစဲကြီးကိုကြီးကြပ်တဲ့အဖွဲ့အစည်းတွေမဖွဲ့နိုင်အောင်ဂျားအင်အားစုနဲ့နိုင်ငံအကူအညီနဲ့ကုလသမဂ္ဂနဲ့မဖွဲ့နိုင်တဲ့အခါမှာခဏအချိန်အထိတိုက်ပွဲတွေဖြစ်ကျင်နေတယ်မှာဆက်ဖြစ်နေတယ်။အဲမြန်မာစစ်တပ်ကတိုက်ကျင်နေစီမှာဆက်တိုက်နေတယ်။သုံးဘွဲ့ဆိုင်တွေ့ဆုံဆွေးနွေးရေးလမ်းကြောင်းကိုတိုင်းသားတွေဘက်ကခိုင်ခိုင်မာမာစုကိုင်ဖို့လိုအပ်တယ်လို့လူ့အခွင့်အရေးအခြေခံကနေသုံးသပ်ရမယ်ဆိုရင်လည်းလူထုရဲ့ပါဝင်မှုဆွေးနွေးမှုမရှိဘဲဒီပြဿနာတွေကိုလုံးဝဖြေရှင်းနိုင်မှာမဟုတ်ဘူးလို့ဆရာဦးအောင်ထူးကသုံးသပ်ပြောဆိုသွားပါတယ်ရှင်။စတ္တရာစုပင်လုံညီလာခံဆိုတဲ့အတိုင်းဟိန်းထွက်လာအောင်လုပ်တဲ့အချိန်မှာလက်ရှိတက်နေတဲ့ဆိုရကတိုင်းသားဒေသတွေမှာဖြစ်တဲ့လူ့အခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့နှုတ်ပိတ်ရင်ကုန်နေတာပဲ။ဒီလိုပုံစံမျိုးနဲ့သွားခြင်းအပြင်တော့လူ့အခွင့်အရေးကိုပြစ်ပယ်ထားရောက်တာကြောင့်မလို့တကယ်စစ်မှန်တဲ့ဖယ်ရယ်ဘရောအောင်ဖြစ်နိုင်ပါ